ကလေးတိုင်းကြိုက်ကြတဲ့ဒီကော်တွန်ကန်ဒီကိုဘယ်သူတီထွင်ခဲ့တာလဲသိပါသလားသိသွားရင်တော့သင်တကယ်အံ့ဩသွားပါလိမ့်မယ်ဒီချုံမြိန်နဲ့ကော်တွန်ကန်ဒီကို1898ခုနှစ်မှာဝီလီယံမော်ရီဆန်ဆိုသူကတီထွင်ခဲ့တာပါထူးခြားတာကသူဟာသွားဆရာဝန်တစ်ယောက်ဖြစ်နေတာပါပဲသူဟာတကြားလုံးရောင်းတဲ့သူဂျွန်နဲ့ပေါင်းပြီးတော့လျှက်စစ်နဲ့လဲတဲ့တကြားလုံးဆက်ကိုတီထွင်ခဲ့တာပါအဲ့ဒီတုန်းကတော့ကော်တွန်ကန်ဒီလို့မခေါ်သေးဘဲနဲ့ Fairy Frost ငသမီးလေးတွေရဲ့ကုန်းမြင်လို့နာမည်ပေးခဲ့ပါတယ်ဒီမုတ်ကို1904ခုနှစ်ကမ္ဘာကုန်စည်ပြပွဲမှာစတင်ရောင်းချခဲ့ပြီးတော့လူပေါင်း6000ကျော်ကဝယ်ယူအားပေးခဲ့ပါတယ်။အဲ့ဒီတုန်းကတပူးကို25စင်ပဲပေးရပေမဲ့အဲ့ဒီခေတ်ကပတ်စံနေဆိုရင်တော်တော်လေးဈေးကြီးတဲ့မုတ်တစ်ခုဖြစ်ခဲ့ပါတယ်။သွားပို့စားမှာကိုတားဆီးရမယ်သွားစီအောင်ကိုယ်တိုင်ကတကြားလုံးအသစ်ဆန်းကိုတီထွင်ခဲ့တာဟာတကယ်ကိုရည်စရာကောင်းတဲ့သမိုင်းတစ်ခုပါပဲ။နောက်ထပ်ထူးဆန်းတဲ့အကြောင်းအရာတွေသိချင်သေးရင်နော် The Origin Channel ကို Like and Follow လုပ်ထားဖို့မမေ့နဲ့အောင်နော်အားလုံးကိုကျေးဇူးတင်ပါတယ်